မင်္ဂလာညချမ်းပါရှင်ကျွန်မတင်ပြရပါ7:00နာရီတိဘေး7:00PM ညစ်ရဲ့တရားထုတ်လွှင့်မှုဟာနေပြီးဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့နေစီပါတီဥက္ကရာရဲ့ပိုင်ဆိုင်မှုဟာ23ဘီလီယံထက်ပိုများနိုင်နေဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ နေစီပါတီဆိုပြီးတော့လည်းလူသိများတဲ့ညညတော်ဒီမိုကရက်တစ်ပါတီဥက္ကရာဥချော်မြင့်ရဲ့ပိုင်ဆိုင်မှုဟာ23ဘီလီယံထက်ပိုများနိုင်ပြီးတရုတ်နိုင်ငံကနေတဆင့်တရားမဝင်လွှဲငွေတင်16ဘီလီယံကျော်ရှိတယ်လို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးစောထေကပြောကြားပါတယ်။နေပြည်တော်ကသမ္မတအင်တော်မှာဒီကနေ့မွန်လွယ်ပိုင်းကအထူးသတင်းစာရှင်းလင်းပွဲတစ်ရက်ကျင်းပပြုလုပ်ခဲ့တာဖြစ်ပြီးနေစီပါတီဥက္ကရာနဲ
ကိုရှိတယ်လို့သိရပါတယ်။နေစီပါတီဥက္ကရာဦးကျော်မြင့်က ตุไปบันอะเคาท์25กูရှိတယ်လို့သူနဲ့သက်ဆိုင်တဲ့အကောင့်ဟာလဲ36ခုအထိရှိနေတာပါ။သက်ဆိုင်ရလုပ်ငန်းလိုင်စင်ထုတ်မပေးထားပေမဲ့ချင်းငွေတွေထုတ်ချီတာဘန်တိုးရတာတွေရင်းနှီးမြှုပ်နှံတာတွေကလည်းကျပ်15ဘီလီယံကျော်ရရှိခဲ့ကြောင်းလဲဥစ္စာထေကပြောပါရယ်။နှလုံးစက်လင်းငွေကြေးခေါ်ချမှုတိုက်ဖြတ်ရေးဥပဒေပုံမှန်48အရထောင်နှံ70ဖြစ်စေငွေတန်းဖြစ်စေဒဏ္ဍာရီလုံးကိုဖြစ်စေချမှတ်နိုင်
ကျွန်တော်တို့ကမန္တလေးကိုအခုလိုပဲပြောပြချင်တာပါဒီကနေ့ညနေ၄နာရီလောက်က ပြည်ကြီးတကုံမြို့နယ်၆၂လမ်းမှာရှိတဲ့ယူနိုက်တက်အမရာဘန်နဲ့ကိုအမျိုးသားတအူးဟာပစ္စတိုတနတ်တလတ်လက်ထိုက်တဆုံနဲ့ဘန်နဲ့ကိုဝင်ပြီးတော့ကြက်တပေါင်းနံပါ၊ငွေကြက်၃၀၀ခန့်ကိုယူသွားတယ်လို့သိရပါတယ်။ဘန်နဲ့ကိုတအူးတည်းဝင်ခဲ့ပြီးတအူးကတော့ကားပေါ်မှာစောင့်နေတယ်ဆိုပြီးလဲသိရပါတယ်။အနီးမှာရှိတဲ့ဘေးပတ်ဝန်းကျင်ကလူတွေကလိုက်လံဖမ်းဆီးခဲ့ပေမဲ့လဲလွတ်မြော
ပြောကြားလိုက်တဲ့သတင်းကိုရှုစားရမှာပါ။ကရင်ပြည်သူလူထုအနေနဲ့အခုလာမယ့်2020ရွေးကောက်ပွဲမှာ KN Party နဲ့ကရင်အမျိုးသားတွေကိုမဲပေးကြဖို့ KNU၊ကရင်အမျိုးသားအစည်းအရုံးကတိုက်တွန်းပြောကြားလိုက်ပါတယ်။တနင်္ဂနွေနေ့ဖြစ်ခဲ့တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့9နှစ်ပြည့်မှာ ကရင်ပါတီတွေကိုမဲထဲဖို့ကရင်ယူရဲ့တိုက်တွန်းချက်နဲ့ပတ်သက်ပြီးကရင်ယူအထွေထွေအတွင်းရေးမှုချုပ်ဘရူစောတာဒူမူကတော့အခုလိုပဲပြောကြားပါတယ်။ဒါအပြင်နိုင်ငံရေးဆွေးနွေးညှိနှိုင်းမှုလုပ်ငန်းစဉ်တွေမှာကရင်အမျိုးသားခေါင်းဆောင်စောပါဦးကြီးရဲ့လမ်းညွှန်မှုနဲ့ကရင်ယူရဲ့16ကြိမ်မြောက်ကွန်ကရစ်လမ်းညွှန်ချက်တွေအတိုင်းစုစည်းညီညွတ်စွာနိုင်ငံရေးဆွေးနွေးဝဲတွေမှာပါဝင်ကြဖို့ဆ
mien si kan kan da chat de ne pyan le phwin lin khwin pyu khe ba de tadin sat ta pat da kala atwin india ma covid 19 yoga chaung a the pyao a nei song pyan phit la de naw india chama yi win ji thana ye thauk khan khwin pyu chae ya tha de yauk shin yauk ni ha october 14 yet ni ma pyan phwin lit da ba india ma lon khe de 24 na yi atwin covid 19 chaung lu paw 680 law pe tei song khe ba de da ha 3 la ta ni ba kala atwin ma ni alai tei song mu a nei song pamana ba ပြီးခဲ့တဲ့လအထိကိုအိန္ဒိယမှာယောဂါကြောင့်နေ့စဉ်လူ1000နဲ့အထက်သေဆုံးခဲ့တာပါ
India ဟာကမ္ဘာပေါ်မှာ COVID-19 ရောဂါကူးစက်မှုဒုတိယအများဆုံးနဲ့အသေးအပြောက်တတိယအများဆုံးနိုင်ငံအနေနဲ့လည်းရှက်တင်နေရပါလက်ရှိအချိန်ထိကတော့အိန္ဒိယမှာရောဂါကူးစက်ခံရသူ 9.3 သန်းကျော်ရှိနေတာဖြစ်ပြီးတော့ 13,000 ကျော်လည်းအသက်ဆုံးရှုံးခဲ့ရပြီးပါပြီ။အိန္ဒိယမှာရုပ်ရှင်ရုပ်သက်တောင်းနေပါလောက်ကိုမတ်လလောက်ကတည်းကပိတ်ထားခဲ့ရတာပါ။အခုတော့ရောဂါကူးစက်မှုတွေအများများနေတဲ့ဧရိယာမျိုးမှာမဟုတ်တဲ့ရုပ်ရှင်ရုံတွေကိုတော့ပြန်လည်စစ်စစ်ပြီးတော့ဖွင့်လှစ်ခွင့်ပြုလိုက်တာပါ။ဒါပေမဲ့ရုံဝင်ဆက်တဲ့လူဦးရေရဲ့ထောက်ဝက်လောက်ကိုပဲကန့်သတ်ကြည့်ရှုခွင့်ပြုထားပြီးပြချိန်တစ်ခါပြီးဆုံးနိုင်မှပိုးသက်စေဖြန်းနာမျိုးတွေကိုလုပ်ဖို့ညွှန်ကြားထားပါတယ်။ပြီးတော့လက်တလောအခြေအနေမှာလည်းရုပ်ရှင်အဟောင်းတွေကိုပဲအဓိကပြသနေအောင်ပါပါ။ဘောလီဝုဒ်ရုပ်ရှင်လောကအခြေဆိုင်ရာမွန်ပိုင်းမှာတော့ကူးစက်မှုအနေရီဟာစိုးရိမ်နေရဆဲဖြစ်နေလို့ရုပ်ရှင်ရုံအများစုပြန်မဖွင့်နိုင်သေးပါဘူး။မွန်ပိုင်းမြို့တီရှိရာမဟာရက်ရှတာပြည်နယ်ဟာအိန္ဒိယမှာယောဂါတန်အဆိုးရွားဆုံးခံစားခဲ့ရတဲ့နယ်မြေတစ်ခုဖြစ်ပြီးတော့အခုယောဂါကြောင့်သေဆုံးသူစုစုပေါင်းရဲ့39ရှားကိုင်းနှုန်းလောက်ဟာလည်းအဲ့ဒီပြည်နယ်ကဆိုပြီးသိရပါဗျ။ 7 TV 7 PM News ရဲ့တိုက်ရိုက်ထုတ်လွှင့်မှုကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်။မင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်။